ပရိသတ်များအားလုံးပဲမင်္ဂလာပါရှင် MCV Channel မှာပရိသတ်တွေအားလုံးကိုပြန်လည်လို့ကြိုဆိုပါရစေ။ကျွန်တော် Channel လေးကနေပြီးတော့ကျွန်မရင်းနဲ့ပတ်သက်တဲ့အထူးထူးဖို့တတများစွာကိုပရိသတ်တွေနားဆင်ဖို့ရာတင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့မှာတော့ခမနာအောင်လင်းဆက်ဆန်နေတဲ့ဘလို့ပုံစံတွေတုံပြီးဆက်ဆန်ရင်အာရပါရလုံးလုံးကောင်းလဲဆိုတာတင်ဆက်ပေးကြပါတယ်။အဲ့ဒီကြောင့်မပြောခင်အားလုံးသိထားဖို့ချွေနဲ့ပြန်နာပါကြောင့်လည်းဘလို့လုပ်ရမလဲဆိုတာအရင်ပြောပြချင်ပါတယ်။အဲ့ဒါပြီးတာနဲ့တဆက်တဲ့ကမ္မနာအောင်လင်းဆက်ဆံနေတယ်ဘလို့ပုံစံတွေတုံပြီးဆက်ဆံရင်အာရပါရလုံးလုံးကောင်းလေဆိုတာတင်ဆက်ပြီးမှမို့အစီအစဉ်ကိုအဆုံးထိကြည့်ပေးကြပါနော်ကျွေးနဲ့ပြင်တာဘာကြောင့်လဲဘလို့လုံးရမလဲဆိုတာအရင်လေ့လာကြအောင်အရွယ်ရောက်သူတော်တော်များများနေ့စဉ်ကြုံတွေ့ရလေးရှိတဲ့ပြဿနာတစ်ခုကတော့ကိုယ်ကျွေးနဲ့ပြင်ပြင်ထက်တဲ့ပြဿနာပါကျွေးနဲ့ပြင်းလွန်းတာကြောင့်လုပ်ငန်းခွင်ထဲမှာရောသူငယ်ချင်းအပေါင်းအသင်းတွေနဲ့ပြောဆိုဆက်ဆံတဲ့အခါမှာပါအနှောက်အယှက်ဖြစ်စေပါတယ်ဘလို့ကိုချွေနဲ့ပြင်းနေရလဲဆိုရင်ဇာရှိလားဘလို့လို့ရင်ကောင်းမလဲဆရာတွေကိုတည်ခြင်းဆက်လက်လာကြအောင်ကျမတို့ကိုခန္ဓာအရေးပြားပေါ်မှာဘက်တီးရီးယားလေးတွေရှိပါတယ်ကောင်းတဲ့ဘက်တီးရီးယားရောမကောင်းတဲ့ဘက်တီးရီးယားရောပေါ့ကိုကျင်းမှာလည်းချွေထုတ်ပေးတဲ့ကလင်းတွေရှိပါတယ်ထွက်လာတဲ့ချွေတွေကအဆစ်ဓာတ်ကိုဘက်တီးရီးယားတွေကဖြူခွဲလိုက်တဲ့အခါအခုလိုအနံ့အသက်ဆိုးတွေထွက်လာတာဖြစ်ပါတယ်ဘက်သူတွေချွေနဲ့ပြင်းလေရှိတယ်လေတဘာဝရကိုယောက်ျားလေးနဲ့မိန်းကလေးရှင်ယောက်ျားလေးကချွေးပို့ထတာကြောင့်ကိုနဲ့ပို့ပြပါတယ်။နောက်ပြီးဒီချက်တွေရှိရင်လည်းဘသူဖြစ်ဖြစ်ကိုနဲ့ပို့စိုးလာနိုင်ပါတယ်။အဝလွန်နေတာအရင်တောင်းနေတဲ့သူအပူအဆက်တွေအရင်စားတဲ့သူဒါပြင်ယောဂကြောင့်ကိုနဲ့အပြောင်းလဲဖြစ်တာမျိုးလည်းရှိပါတယ်။ဥပမာဆီးချိုယောဂရှိတဲ့သူဆိုခနာကွာနေချိုအီအီအနံ့ကြီးရနေတတ်ပါတယ်။ဆီးချိုယောဂနေတိုင်းတော့မဖြစ်ပါဒါဟာကြောက်ကြတော့မို့ရင်အတဲထိခိုက်နေတဲ့လက္ခဏာတစ်ခုဖြစ်ပါတယ်။နောက်ပြီးစိတ်ကြယောဂရှိလို့စေတောက်နေတာတွေမှာလည်းကိုနဲ့ပြင်းပြင်းထွက်လေရှိပါတယ်ချွေးထွက်များလို့လားတချို့ကျတော့လည်းတာမန်ထက်ချွေးထွက်များနေရာမျိုးရှိပါတယ်ပုံမှန်အချင်းချွေးထွက်တယ်ဆိုတာခနာကိုအပူချိန်ကိုထိန်းညီးပေးတဲ့လုပ်ငန်းစဉ်တစ်ခုတည်းပါဝင်ပါတယ်ဒါပေမဲ့ချွေးအရင်ထွက်နေတဲ့အခါရေသက်ဆုံးရှုံးတာမျိုးဖြစ်နိုင်ပါတယ်နောက်ပြီးချေရှုဖနဲ့ဝတ်စင်တဲ့သူတွေဆိုချေပွားမှာချွေးအောင်နေပြီးဘက်တီးရီးယားတွေပိုပေါက်ဖွာလာနိုင်ပါတယ်ချွေးနဲ့အသက်ပြင်းတာကိုဘလို့ပြောက်ကင်းအောင်လုပ်ကြမလဲချွေးထွက်များပြီးအနံ့သက်ဆိုးတာတွေကြောင့်လူများနဲ့ပြောဆိုဆက်ဆံမှုမှာကိုကိုကိုယုံကြည်မှုလျှော့ကြစေတာကြောင့်အလုံးနဲ့ပတ်သက်ရင်လည်းထိခိုက်မှုတွေဖြစ်စေနိုင်ပါတယ်ဒီလိုဖြစ်လာရင်ချွေးထွက်များတာကိုတည်ချစီမံဖို့လွယ်အပ်လာပါပြီရေဝရအဖြစ်တော့အရေးပြားပေါ်ဟာဆဲတီတွေဘက်တီးရီးယားတွေကိုမှန်မှန်လေးဖယ်ရှားပေးနိုင်ရင်များသောအားဖြင့်ဂျိုင်းလဲပြင်အတိုင်းတာတစ်ခုထိအနံ့ကလျှော့ပါသွားလိမ့်ရှိပါတယ်ကိုဘသာပြုလုပ်နိုင်တဲ့နည်းတွေကတော့ရေချိုးမပြင်းမဲ့နေတိုင်းရေချိုးပါတနေ့ကိုအနည်းဆုံးနှစ်ခါတော့ချိုးပေးပါရိုးရိုးရင်နဲ့ချိုးတာထက်ဖြစ်နိုင်ရင်ရင်းနှွေနှွေလေးနဲ့ချိုးပေးပါရေချိုးတာရဲ့အနက်ဆိုးထွက်တဲ့အဓိကနေရာဖြစ်တဲ့ခြံရုပ်အသေးချာဆေးကြောတန့်ကျင်ပေးပါပိုတန်ဆက်ပြောင်းအသုံးပေးပူကောင်းပါတယ်ချွေးနဲ့ပြောက်စီတစ်ခုခုသုံးပါတယောက်နဲ့တယောက်အဆင်ပြေတဲ့အမျိုးအစားချင်းမတူတာမို့စမ်းတမ်းသုံးဆဲကြည့်ပါ roll on အနေနဲ့လာသလိုစပရေးအနေနဲ့လည်းလာပါတယ်ကျိုင်းမှာအမွေးမြင်တွေရှိနေတာကချွေးနဲ့ပိုအောင်ပြီးအနက်ပိုပြင်းစေပါတယ်။ဒါကြောင့်ကျိုင်းမွေးမမှန်ရိတ်ပေးပါ။ချွေးနဲ့နေအောင်ပွားရောင်ပြီးပေါ့ပါတဲ့အဝတ်စားတွေဝတ်ဆင်ပေးပါ။အဝတ်စားတွေကိုမမှန်လျှော့ဖို့ဝတ်ဆင်ပါ။အခုနပြောခဲ့သလိုအပူအဆက်တွေအစားရင်ကြက်သွန်တွေအစားများရင်ချွေးနဲ့ပိုပြင်းတတ်တော်မူဒီလိုအစားအစာတွေရှောင်ပါ။နောက်ပြီးအနည်းအောင်အသားတွေအမဲသားစိတ်သားတွေအစားများရင်လည်းကိုယ်နဲ့ပြင်းပြင်းထက်သက်ပါတယ်။ဒါရီကတော့ချွေးနဲ့ပြင်းပြင်းထက်တဲ့သူတွေကိုဘသာတက်တာအောင်လုံးလို့ရတဲ့နီလန်လေးတွေပါဒီထက်ပိုပြီးထိထိရရောက်နဲ့မြင်မြင်ပြောက်ချင်နေဆိုရင်တော့အလဘဆိုင်ရာစေခံတွေမှာပြတ်တာတိုင်ပင်ကြည့်နိုင်ပါတယ်ပိုတော့စ်ထူတာချွေးကလင်းကိုခွဲစိတ်ထုတ်တာမျိုးတွေပါပြုလုပ်နိုင်ပါတယ်ပြုလုပ်တဲ့ကုတာမောလိုက်ကုန်ကြစေကတော့အပြောင်းလဲရှိမှာပါကိုနဲ့အစဉ်ပြေဆုံးဖြစ်မဲ့ကုတာနေကိုဆရာဝန်နဲ့တိုင်ပင်ရွေးချယ်ပါလို့မှာကြားချင်ပါတယ်ရှင်ဆက်လက်ပြီးတော့ကမ္မနာအောင်လင်းဆက်ဆံနေတဲ့ဘလို့ပုံစံတွေတုံပြီးဆက်ဆံရင်အာရပါရလုံးလုံးကောင်းလေဆိုတာတင်ဆက်ပေးချင်ပါသေးတယ်။စိတ်လဲပါတို့လဲမှာပဲမဲ့ခါနာလို့ကြာကြာမလုံးနိုင်တဲ့သူတွေအတွက်နီလန်ကောင်းလေးတွေပြပြပေးပါမယ်။ခါနာရှိတော့သူတွေအတွက်လင်းဆက်ဆံနိုင်မဲ့အနေအထားများကိုလေ့လာကြအောင်။နာတာရှိခါနာချင်းကလိမ္မူကိစ္စတွေမှာအနှောက်အယှက်ပေးနိုင်ပါသေးတယ်။နာကျင်ကြိုက်ခဲနေတဲ့အချိန်မှာဖိတက်ဖို့ခက်ခဲပါတယ်။လိမ္မိုကိစ္စဟာအချစ်ရည်အချစ်ရနဲ့အရေးကြီးတဲ့ကိစ္စတခုပါပဲခါနာရာလေးနဲ့တာယာမှုကိုအဖျက်စီးမခံလိုက်ပါနဲ့ဒါရီရတော့ခါနာတဲ့လူတွေအတွက်လိမ်ဆက်ဆန်ရမှာအဆင်ပြေစေမဲ့ကုနေကုဟန်တွေပဲဖြစ်ပါတယ်ပုံစံတဲ့
အနောက်ကနေလေးဖက်ကုန်းလိမ်ဆက်ဆန်းတာပါဒေါ်ကီစတိုင်လို့တည်ကြပါရယ်အမျိုးသမီးကဒူးထောက်ထားမှာပါချိုကိုနေကိုဟန်ကခါကုန်းရတဲ့ခါသို့မဟုတ်အကြကြီးထိုင်ရတဲ့ခါခါရန်နာတတဲ့ယောက်ျားတွေအတွက်တင်တော်ပါရယ်အမျိုးသမီးကလေးဖက်ထောက်ကုန်းပေးပြီးအမျိုးသားကအနောက်ကနေဒူးထောက်ပြီးဆက်ဆန်းရတာပါအေးရောပေါ်မဟုတ်ပဲအပြစ်မှာချိန်မှုရာမျိုးဆိုရင်ဒူးနာတက်လို့တခုခုခံတင်ပါရယ်ဖက်နဲ့တို့ဘာလို့ပေါ်ရှင်ပုံစံနဲ့အနောက်ကနေဆက်ဆက်နဲ့ညီနောက်တမျိုးဖြစ်ပါတယ်ပုံစံတင်းနဲ့ပုံစံနည်းနဲ့ကွဲပြားတာကအမျိုးသမီးလက်ထောက်ချင်းနဲ့မထောက်ချင်းပါပဲလေလာသူရှိချက်တွေရချိုကိုနေကွဟန်ကကျော်ရိုးပုံမှာဖီးယားအနေငယ်ပဲတယောက်တည်းလို့တရားပါတယ်ပုံစံ3ဒါတော့အလွန်တည်ထားတဲ့လေကြီးသူအနေထားပါအမျိုးသားဟာသူ့ခနာကိုကိုလက်ဖြစ်ထောက်ချပြီးအမျိုးသမီးကပေါင်ကဒူးကွေးပေးရတာပါကျော်ရိုးပြဿနာရှိတဲ့သူတွေအတွက်အဆင်ပြေပါတယ်ထောက်ရှားမှုကြောင့်ဖြစ်လာတဲ့နာကျင်ကြိုက်ခဲမှုတွေကိုမဆိုးရစေနိုင်ပါဘူး။ပုံစံလေးဒါရော်လေးကြီးထူရဲ့အခြားပုံစံတစ်မျိုးပါ။အမျိုးသားကဒရောင်စစ်ဖြစ်ထောက်ပြီးအမျိုးသမီးမှာပေါင်ပိုကပြီးဒူနေငယ်ပူကွေးတာကကွဲပြားမှုပါ။ကြော်ရိုးရွှေတို့ဆိုရင်နောက်တော့ယောက်ျားတွေအတွက်အစင်မပြေနိုင်တော့လေခါမကော့နိုင်တော့သူတွေအတွက်တော့တော်တော်အထောက်ကူပြုနိုင်ပါတယ်။ပုံစံကဘေးတိုင်းလင်ဆက်ဆက်တဲ့ပုံစံကိုတော့ကြားဖို့လောက်ပါပါ။ဘေးတိုက်ဆိုတဲ့အတိုင်းပုံစံမှာအမျိုးသားကအမျိုးသမီးပါဘေးတိုက်ဆောင်အိတ်လိုက်ကြပါရယ်အမျိုးသားဟာအမျိုးသမီးနောက်မှာရှိနေရပါမယ်နှစ်ယောက်လုံးရဲ့ပေါင်တဲ့ဒူးတို့ကိုကွေးလိုက်ရင်ပြီးပါပြီဒါပေမဲ့လည်းခါနာရှိတဲ့လူတွေအတွက်နောက်ဆုံးဦးစားပေးထားတဲ့ကိုနေကိုထားတစ်ခုဖြစ်နေပါရယ်ဒါရီကတော့ခါနာရဲ့အမျိုးသားများအတွက်ဖြစ်ပါရယ်ဆက်လက်ပြီးတော့ခါနာရှိသောအမျိုးသမီးများအတွက်အကြံပေးချက်များကိုပြောပြချင်ပါရယ်အခုအချိန်ထိလိမ်မှုကိစ္စနဲ့ခါနာချင်းတို့နဲ့ပတ်သက်ပြီးလိလာမှုတွေကယောက်ျားတွေအတွက်သာအာရုံစိုက်ပြုလို့လျက်ရှိပါတယ်။ခါနာရှိသောမိမတွေအတွက်တော့အတင်းတော်ဆုံးကိုနေကိုဟန်ကိုတွေ့ရှိဖို့နောက်ထပ်လိလာမှုတွေပြုလို့ရန်လုံးမှာပါ။လိလာနေစဉ်အတော်တွင်မှာတော့သိပ္ပံပညာရှင်တွေပေးထားတဲ့အကြံဉာဏ်လေးအချို့ကိုလိမ်မှုကိစ္စမှာအသုံးချကြည့်နိုင်ပါတယ်။ခါကုန်းလိုက်ရင်တို့မဟုတ်အကြာရေးထိုင်ရင်ခါနာတက်တဲ့မိမတွေအတွက်ပြေးတိုက်လင်းဆက်ဆန့်ခြင်းလိုမျိုးကြော်ရွေးကွေးစရာမလိုတဲ့ပုံစံကိုအသုံးပြုတင်ပါတယ်။ခါကော်လိုက်ရင်ခါနာတက်တဲ့မိမတွေကလေကြီးထိုးလိုမျိုးပုံစံကိုအသုံးပြုတင်ပါတယ်။အချို့ပြောရမယ်ဆိုရင်တင်အကောင်ဆုံးလုံးနိုင်တာကအလိုက်တင်လေသွားခြင်းပါပဲ။ကိုနေကိုဟန်ကိုတိတ်စိတ်ထဲမထားပါနဲ့။လူတယောက်အတွက်အလုံးဖြစ်တဲ့ပုံစံကအခြားသူတယောက်အတွက်အလုံးမဖြစ်တာမျိုးတွေရှိနေတာပါတယ်။ဒါပြန်လူတယောက်နဲ့တယောက်ကကိုနေကိုဟန်ကိုတုံ့ပြန်မှုတွေလည်းမတူညီကြပါရဲ့။ဒါကြောင့်ကိုလိန်ဆက်ဆက်နေတဲ့ပုံစံတစ်ခုမှာခမ်းနာတော့ဘူးဆိုရင်အဲဒီပုံစံအတိုင်းသာဆက်သွားမှာပါနော်။ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်။နောက်ထပ်လည်းကျွန်တော်တို့ channel လေးကနေပြီးတော့ကျမကြီးနဲ့ပတ်သက်တဲ့အထွေထွေဘုဒ္ဓတာများစာကိုတင်ဆက်ပေးဦးများဖြစ်လို့ပရိတ်တွေကကျွန်တော်တို့ channel လေးကို like and subscribe လေးနဲ့ကူညီပေးသွားပါအောင်နော်။ကျမပျော်ရှင်တဲ့နေ့ရက်တိုင်းကိုပိုင်းဆိုင်နိုင်ကြပါစေရှင်။